ပိုင်ဒါမန်ဝစ်စုံလေးနဲ့အထာကြကြလမ်းနေတဲ့နှိုင်းရှင်မြင့်မှုဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ကြာရစရုပ်တန်ကိုပြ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 တိရုပ်ဆောင်မှုရဲ့အပြင်ပူပဲလေးလေးနဲ့စကားပြောဟန်ပန်လေးအကြောင်းပရိသတ်ရဲ့အချက်ကိုပိုင်ဆိုင်ထားတဲ့သူတွေကတော့နှိုင်းရှင်မြင့်မှုပဲဖြစ်ပါတယ်။စီစီလုံးလုံးနဲ့ပျော်ပျော်ရွှင်နေတတ်တဲ့မိသားစုပုံရင်းလေးတွေကလည်းပရိသတ်တွေကိုသဘောကျစေခဲ့ရလေဖြစ်ပါတယ်။အခုလိုကာလာလေးမှာဆိုရင်တော့အမှုပညာလုပ်တဲ့ရန်နာထားပေမဲ့လည်း online ကနေပြီးတော့ live series ရောင်းချပေးလို့ရှိရဝေယူအပြည့်သူတွေများခဲ့ရလေဖြစ်ပါတယ်။ဒါပြင်လူတန်းလေးဆိုရင်လည်းတနေ့တော့ပေါဝင်ကူညီလူတန်းလေးရှိရကိုလည်းတွေးရှိရပါတယ်။သူမိုက်လှူရှာမှုလေးတွေကိုလည်းအမြဲတမ်းပေါ်ပြပေးလို့ရှိတာကိုတွေ့ရပါတယ်။အခုမှလည်း fashion design အမိုက်စာလေးနဲ့ကြောရှင်လှပနေတဲ့ပုံလေးတွေကိုလည်းဝေမျှပေးလာခဲ့ပါတယ်။ပုံတိုင်းမှာလည်းနှိုင်းရှင်တယောက်ဆွေးဆောင်မှုရှိရှိမိမိုက်နေရလေးကြောင့်ပြန်လည်ဝေမျှပေးလိုက်ရပါတယ်။ဟုတ်ကဲ့ပါအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်တို့ကျေးဇူးအထူးပဲတင်ရှိပါတယ်။